อ๋อใจดาบ่โหไอ้ยงอ่ะเมน่าอกูเลกูจอสุပြောในสกาสุรุษิญสกาตะกาล้วนนี่รู้ษิญเนี่ยนันตะเตบะยินรู้ขันษาได้เด้กูสกาพี่ตาลูกติชาลูกสกาจะไปสุรุษิญนันจะได้รู้ขันษาได้ซะไอ้ไอ้ไดแมอ๋อกูสกาอมาริพูมาจะนี่ไปสุรุษิญฮ่าปี้ตะดิกงล่ะเบยตะตะฮ่าสกาวาลีมะล่ะฮ่าสกาวาลีอ๋อลูกเมียวโหมุฏติยาซาสกาวาลีซาโบด้วยปูไล่ติเนี่ยมะล่ะรู้ษิญฮ่าตะนี่นี่คอมเมนต์นี่มาแลโหအော်ချစ်တဲ့ခင်တဲ့ကွန်မန့်တွေအများကြီး။ဒါပေမဲ့ကိုကမလွှင်းတော့ဘူးဆိုလို့ရှိရင်အာတိတ်ပြီးတော့ကိုနေကတိတ်မချိတွေ့ပြစ်တော့ဘူး။အဓိက TV မှာပြေးတက်ကမြင်နေလေကိုကိုပို့ပြီးတော့သူတို့ဒတိထားမြင်နေတိုင်းတွေ့နေရအောင်နော်။နေတိုင်းတွေ့နေတော့သူတို့ကသူတို့ရဲ့မိသားစုဝင်လို့သဘောထားကြရအဲ့လိုဖြစ်တယ်။အာအဲ့လို Happy Beach တို့ဘာလို့ထဲထွက်မယ်ဆိုရင်တော့ကားကြီးအများအရန်များဝိုက်ပေါ့နော်။ဟိုမမထိတ်တို့ဘာလို့တကယ်ကိုခေါင်းဆောင်နေနေပဲဆိုလို့ရှိရင်တော့ဒါက6ကား9ကား9ကားဟုတ်9 series များဟုတ်ဟုတ်ကဲ့နောက်တဲ့ series တွေရိုက်ထားတယ်။နောက်တဲ့ series တွေရောဟို video home movie အလေးလည်းရိုက်ထားပါတယ်ဟုတ်။အင်းမော်အပြင်မှာတော့မဟုတ်ကြောက်လို့တဲမှာပုတ်ပပပဲနေရဲ့ပုံစံမျိုးပေါ့နော်။ထမင်းဝတ်သွားရမယ့်နေရာမျိုးဆိုတော့ဝတ်တယ်။ဟိုညာတော့အပြင်ကလုံလုံကျုံကျုံဝတ်တာများပါတယ်။ဘလို့ဇမင်းတိလားရှင်ဝတ်ထားတာဟုတ်။အာ9ရက်9ညရှေးရမြောက်နေမှာထွက်ထားဟုတ်။အာလက်လုံးမှာအနုပညာလှူရှားမှုဆိုလို့ရှိရင်တော့အညူရှင်လောက်ရှာမှုဆိုတော့မရှိလို့ပြောအောင်เนาะ live stream တွေပဲရှိရပေါ့ဟုတ် live stream ရှိရပြီးတော့ဟို Facebook မှာတင်မေးရတဲ့ဟိုကြွဟိုဘယ်လိုမလဲ post လေးပေါ့အဲ့ဒါလေးရှိမယ်ပြီးတော့အဲ့လိုမျိုး TVC လေးတချို့ကလန်းထားတာလေးရှိပါတယ်ဟုတ်မကြိုက်တာ social media toxic ဖြစ်တယ်လို့ခံစားလို့အားကြောင့်မကြိုက်ဘူးတိတ်တော့ဟုတ်အဲ့ Willa Mong Group ကကလေးတွေဆိုတော့အများကြီးသူတို့เนี่ย messenger မှာပြောရယ်လीเนาะမမောကဒီနေ့နေမကောင်းဘူးမမောကဒီနေ့ပဲသွားရယ်အဲ့လိုinternet သုံးချက်တိုင်းမှာဝင်ပြောတယ်အဲ့တော့သူတို့တွေကိုတော့အမြင်တယ် report တင်ရပါတယ်ကိုကလေးတွေကလေးတွေတော့မိထားလို့မရဘူး we love mom อ่ะไอ้ group อ่ะจ้ะတော့ဘာမှမဆိုပြောပြဖြစ်တယ်ဟုတ်သူတို့တော့အဲ့လိုဟို page တွေဘာတွေတို့ group တွေဘာတွေတို့မှာတော့ဟိုစကားပြောတစ်ခါတလေစကားဝင်ပြောရယ်အဲ့လိုမျိုးသုံးချက်တဲ့အချိန်နေဆိုရင်ပေါ့เนาะ post လေးတင်လိုက်တယ်ပြင်တော့သုံးတော့ဘာလို့ကြည်လဲမကြည်ရောအဲ့လိုတိတ်လဲအဲ့လိုကိုဘာလုံးနေလဲလဲပြောอ่ะဟိုအပြင်อ่ะဟိုတည်မလားဟိုမှာအခု coffee တောင်းနေပြီတို့အာပြီးလို့ရှိရင်အခုဖះသွားနေလို့အဲ့လိုမျိုးကြီးပြောရမကြိုက်ဘာလို့ဆိုဘာလို့လဲဆိုကိုဘာလုံးနေလဲဆိုတာဘယ်သူမှပြောစရာမလိုဘူးလीနော်ကိုဘာလုံးနေဆိုကိုကိုကိုတည်ရင်ရပြီလို့ထင်တယ်အဲ့လိုပြောအဲ့လိုမျိုးဟိုတိတ်တိတ်ဆိတ်နေရကြိုက်တယ်ကိုရဲ့ private life ကိုသူများတက်ကဝင်ဆွတ်ဖက်ရင်မကြိုက်အဲ့ကြောင့်အဲ့လိုတိတ်ပြောဘာမှမပြောဖြစ်ဘူးကိုကကိုပဲနေရပဲများဟုတ်အဲ့လို live sale လာကန်လန်းတဲ့ခါကျတော့ moment page ကလည်း 1.3 million 1.3 million ရှိရဆိုတော့အဲ့ရနိုင်ပြီးတော့လွှင့်မေးပြစ်တယ်လွှင့်မေးပြစ်ပြီးတော့ဟိုဆိုရှယ်မီဒီယာကိုတုံးပြစ်တယ်ပေါ့နော်ကျန်တဲ့အချိန်ကျတော့တိတ်ပြီးတော့မတုံးတာပေါ့အဓိကသူများเจ้าနေလည်းတိတ်မတီးချင်ဘူးအဲ့လိုဟုတ်တယ်အလုံးအတွက်ပဲအလုံးအတွက်ပဲဒါကိုတုံးဖို့လိုရတဲ့အတွက်အတွက်ကြောင့်ဟိုပြေးတက်တရားလည်းဥမာအခုမုန်းတင်တဲ့ဗီဒီယိုဘိုင်းလေးလိုပေါ့သူတို့တီးချင်တာလေးမုန်းလည်းနည်းနည်းတင်ပြီးရဲဒါလောက်ပဲအဲ့လိုတခြားဟာကြီးကျတော့လည်းကိုကိုယ်တိုင်လည်းဘာမှတိတ်မလုံနေဘူးနော်မနမိုးလေးနိုးရနဲ့မနက်စာစားရဲပြီးရင်နေကင်းညာနေလေစားရညကြရညသာစားရပြီးရင်ပြန်အိတ်တယ်အလုံးရှိရင်သွားရရိုက်ကွေးလုပ်တယ်ဒါပဲလीအကုန်လုံးเนี่ยကျန်တဲ့လူလေအကုန်တူတူပဲလीအဲ့တော့အားကြောင့်တိတ်မထူးကြဘူးပေါ့အာမုံမုံ page ပေါ့နော်အဲ MONE ပြီးတော့မြန်မာလူမုံပေါ့နော်အဲ့ page ကိုတော့အတက်နိုင်ဆုံးစူးစမ်းပြီးတော့သုံးဖို့စူးစမ်းပါရဲ့လို့အားရလဲဝင်ပြီးတော့သုံးဖို့စဉ်းစားပါမယ်အာပို့စီလည်းအမြဲမပြတ်တင်နိုင်ဖို့အတွက်ကြိုးစားပါမယ်ပေါ့နော်အဲဒါပေမဲ့တိတ်ပြီးတော့အဲ့လိုမျိုးဟိုဖုန်းတုံးရတာတိတ်မကြိုက်ဘူးငကိုတွေကဖုန်းမပါဘဲနဲ့တောင်ခီးထွက်တယ်လို့ဆိုတော့လေအဲ့လိုဖုန်းကိုမတုံးပြစ်တာအဲ့လိုဖုန်းတုံးတယ်ဆိုတာအရင်ရှာတယ်အဲ့လိုဖုန်းနဲ့တစ်ချိန်လုံးမျက်နှာအပ်နေတဲ့လူဖြစ်ရတာမကြိုက်ဘူးကိုနဲ့တယောက်ကတနေရာမှာကြွေပြီးစကားပြောရဆိုလဲအဲ့လူကဖုန်းတုံးနေရာထက်ကိုနဲ့စကားပြောနေရာမျိုးပိုကြိုက်တယ်အဲ့လိုအဲ့ကြောင့်ကိုကိုရန်ကလည်းဖုန်းတုံးတဲ့လူမျိုးမဖြစ်အောင်နေရယ်ဟိုဘာမှမဆိုဒီလူနဲ့တွေ့နေဒီလူကိုအချိန်ပေးရယ်အာနောက်တယောက်နဲ့စကားပြောမယ်နောက်တယောက်ကိုအချိန်ပေးရယ်အဲ့လိုမျိုးတစ်ဖက်လူပေါ်မှာလေးစားမှုရှိရှိနဲ့နေရပါတော့အဲ့ဒါကြောင့်ဖုန်းတုံးတဲ့အချိန်ကအရင်နေရအိမ်ပြောင်းတော့လဲအာရုပ်ရှင်ကြည့်ရယ်ပြီးရင်စာအုပ်ဖတ်တယ်ပြီးရင်ဖျားရှုပ်ခိုးတာရယ်အာပြီးရင်အိတ်တာရယ်နဲ့ကြတော့တိတ်ပြီးတော့ဖုန်းတုံးတဲ့အချိန်ကမရှိဘူးချီးရဲ့အချိန်ကြတော့လဲ we love lee နဲ့စကားတစ်ခါတည်းပြောရယ်အဲ့လောက်ပဲတိတ်ပြီးတော့ဘာမှမလုပ်ဖြစ်လို့ပါလို့ဒါပေမဲ့ကြိုးစားပြီးတော့page လို့တုံးပေးပါမယ်လို့အပိပါပြီးတော့ဟိုသကဝါအနေနဲ့ရိုက်ထားခဲ့တာလေအာလွန်ခဲ့2နှစ်ပြည့်ပြီပေါ့နော်လွန်ခဲ့2နှစ်ကဆိုတော့လိုအပ်တဲ့တရားအများကြီးရှိမှာပါအဲ့တော့ဟိုနောက်ထပ်ရိုက်တဲ့ကားတွေမှာပြီးတော့အခုလက်တလို့ရိုက်တဲ့ကားတွေမှာလည်းထပ်ပြီးတော့ကြိုးစားထားပါရယ်အာ
တီဗီမှာတွေ့ရတဲ့အခါကြာလို့ရှိရင်လည်းထပ်ပြီးတော့အပေးပါအောင်လို့မနေ့ကမမုံထက်ဒီနေ့မမုံပို့ပြီးတော့ကောင်းအောင်လို့ကြိုးစားပါမယ်လို့ပြောချင်ပါတယ်